ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာနေထိုင်တဲ့စစ်ပွဲရေးသမားရိုဟင်ဂျာမွတ်စလင်၅ဦးကိုမေလ၃ရက်နေ့ညကစစ်တွေမြို့မှာရှိတဲ့အမှတ်၃၅လေးတရင်ကဖမ်းဆီးခဲ့ပြီး၄ရက်နေ့ညက၃ဦးကိုထပ်မံဖမ်းဆီးခဲ့တာလို့မိသားစုဝင်နေတဲ့ဒေသခံတချို့က RFA ကိုပြောပါတယ်။မေလ၅ရက်နေ့ည၉နာရီဝန်းကျင်မှာတော့ဘောရူပါကြီးရွာအုပ်ချုပ်ရေးမှူးဦးစိုးလှကလွဲပြီးကျန်တဲ့9ယောက်ကိုပြန်လွှတ်ပေးလိုက်တယ်လို့မိသားစုနဲ့နှီးဆက်သူတဦးကပြောပါတယ်။တယောက်ပဲကျန်တယ်လို့ပြောတယ်ဦးစိုးလှတယောက်ပဲကျန်ခဲ့တဲ့အဆုံးသူလွဲလာပြီးအဲ့လိုတော့ပြောတင်ကြပါတယ်။ဒီရောက်လုံးမှာဦးစိုးလာတယောက်ပဲကြံခဲ့တယ်။နောက်ကျန်တဲ့ဟာတွေလွတ်လာပြီပေါ့။အဲ့လိုပြောခင်ကြပါ။ဦးစိုးလာကိုဘာကြောင့်မလွတ်ပေးလဲဆိုတာတော့အတိအကျမသိရသေးဘူးလို့ဆိုပါတယ်။စစ်တွေမြို့နယ်တက်ကဲပြင်းရွာကဦးလှမြင့်နဲ့ဦးကျော်နှု၊ဘော်ရုပါကြီးရွာကဦးနှုဟူစိန်၊ဓာပိုင်ရွာကဦးစော်လီ၊ဘူးမေရွာကဦးမောင်ဘားတို့ကိုမေလ3ရက်နေ့ညကဖမ်းခေါ်သွားတာဖြစ်ပြီး4ရက်နေ့ညကတော့ကရင်ပိုင်ကြီးရွာကဂျွန်ဘု၊ဘော်ရုပါရွာအုပ်ချုပ်ရေးမှူးဦးစိုးလာနဲ့သူ့ရဲ့လက်ထောက်တဦးတို့ဖမ်းခံခဲ့ရတာပါ။အဖမ်းခံရသူတွေကရခိုင်တပ်တော် AA ကိုအခွန်ဆောင်နေဆိုပြီးတန်တရားနဲ့ထိမ့်သိမ့်စစ်ဆေးခံရတာလို့လုံခြုံရေးအမြင်မဖော်လို့တဲ့မိသားစုဝင်တဦးက RFA ကိုမေလ9ရက်နေ့ကပြောထားပါဗျ။ဖမ်းဆီးခံခဲ့ရသူတွေနဲ့နှိစက်သူတဦးကတော့ဒီလူတွေဟာ AA ကိုကိုယ်သဘောဆန္ဒအရအခွန်ဆောင်တာမဟုတ်ဘူးလို့ပြောပါတယ်။ license ရတဲ့လူကြီးကိုဟိုဘက်ကလည်းမိပြီးတော့သူတို့ကဟိုတက်တော်ဝန်ငယ်ဆိုတော့ဆန်ဆိုပြီးတော့ဆောင်ရတယ်။သူတို့ကလည်းသူတို့ရတဲ့နေနဲ့ပေါ့။အဲ့လိုဆက်တယ်လို့ပြီးတော့သူတို့စီကအခွင့်ဆိုပြီးတော့တောင်းတယ်ဟုတ်ပဲလေဆိုတာကကျွန်တော်ပြောတာကဟိုသူကတော့ဒီလူတွေကဟိုသိရတာပေါ့အေးကိုပြည့်ဆိုတာကသူရဲ့တဖော်ရသေးတာတော့မဟုတ်ပါဘူးမင်းတို့ license မင်းတို့ဟိုကဆွေးရတာပြင်နေတယ်ငါတို့လည်းသိရမှာပေါ့အခုချိန်ငါတို့လည်းပါညာအဲ့လိုဆိုပြီးပြရတာပေးချင်လို့ပြရမှာပေါ့ဖန်စီထိန်သိမ်းခံခဲ့ရသူတွေကဈေးစီပင်အခွန် license တားတက် license နဲ့စောက်လုပ်ရေးလုပ်ငန်း license ရထားပြီးသူတွေဖြစ်တယ်လို့သိရပါတယ်စကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့ဒီလူတွေကိုဖမ်းထားတာမှန်ပေမဲ့အေအေကိုထောက်ပံ့နေဆိုရဲဆွဆွဲချက်နဲ့ဖမ်းဆီးတာမဟုတ်ဘူးလို့မေလ9ရက်နေ့က RFA ကိုညင်းဆိုထားပါတယ်ဖမ်းဆီးတယ်ဆိုတာလည်းသူတို့အနေနဲ့စစ်ဆေးဖို့အတွက်ကျွန်တော်တို့ဆောင်ရွက်နေတဲ့လူတွေရှိပါတယ်စီးပွားရေးလုပ်ငန်းစီနယ်လည်းမဟုတ်ပါဘူးဗျသူတို့အနေနဲ့တရင်ပြစ်မှုတွေကျူးလွန်ခဲ့တဲ့အတွက်ကြောင့်မလို့ခေါ်ယူစစ်ဆေးနေရများရှိပါတယ်ပြန်လွတ်လာသူတွေနဲ့ RFA ကအဆက်အသွယ်မရသေးတဲ့အတွက်ဘာတွေစစ်ဆေးမင်းမြန်းခံခဲ့ရတယ်ဆိုတာမသိရသေးပါဘူး။ပြန်လည်လွတ်မြောက်လာသူတဦးနဲ့အဆက်အသွယ်ရထားတဲ့ NUG လူ့အခွင့်အရေးဝင်ကြီးဌာနရဲ့အကြံပေးဦးအောင်ကျော်မိုးကတော့သူတို့ထိန်းသိမ်းခံထားရစဉ်မှာနိုင်ငံရေးနဲ့ပတ်သက်မှုရှိမရှိစစ်ဆေးမင်းမြန်းခံခဲ့ရတယ်လို့ပြောပါတယ်။ဒီလိုအဖမ်းခံရတဲ့အခြေအနေကိုမြို့သားညညရေးဆိုရ NUG ရဲ့လူ့အခွင့်အရေးဝင်ကြီးဌာနစီမေလ3ရက်နေ့ညကလေးကသတင်းချက်လက်ပေးပို့လာသူတွေရှိတယ်လို့သိရပါဗျ။ NUG လူ့အခွင့်အရေးဝင်ကြီးဌာနရဲ့အကြံပေးဦးအောင်ကျော်မိုးကဒီလိုကိစ္စတွေကိုနိုင်ငံတကာကသိအောင်ဆောင်ရွက်သွားမယ်လို့ပြောပါဗျ။အဲ့တော့ကျွန်တော်တို့ဘက်ကတော့ဆွေးနွေးပြီးတော့ဘယ်လိုလုပ်မလဲတာတွေကိုနိုင်ငံတကာအပိုင်းမှာရောဒီပြည်တွင်မှာဘယ်လိုလုပ်မလဲဆိုတဲ့ဟာပေါ့နော်ဒီလိုသိရှင်ကြကျွန်တော်တို့ကပတိကျင်ရချက်ထုတ်တာတော့လုပ်မယ်နောက်ပြီးနိုင်ငံတကာကို advocacy လုပ်တာတွေနောက်ပြီးတော့ကျွန်တော်တို့တရားမျှတမှုဖော်ဆောင်ပြီးတဲ့ပိုင်းမှာဒါတွေကကျွန်တော်တို့အတွက်စက်တိုက်ထောက်ကူပြုတာပေါ့နော်ဒီ ICJ case မှာလည်းကျွန်တော်တို့ကဒီ provincial measure တွေကကျွန်တော်တို့ကဟိုအမိန်ကျင်ရတာတွေထုတ်ထားပြီးတကကြတော့ဒီမြေပြင်မှာလက်ရှိအခြေအနေကတော်တော်ဆိုးဝါးနေတဲ့ဟာတွေကဒါအမိန်ထုတ်ထားတဲ့အခြေအနေနဲ့ဟိုကနေဒါပြီး direct ကြီးဆန့်ကျင်ကိုယ်လည်းနေတယ်ပေါ့နော်စစ်ကောင်စီကမွတ်စလင်ကျေးရွာတွေကိုညအချိန်တွေမှာမကြာခဏဝင်ရောက်ရှာဖွေနေတာကြောင့်အခုလက်ရှိမှာလုပ်ငန်းရှင်တရာခန့်ထွက်ပြေးနေကြရတယ်လို့လည်းလုံခြုံရေးအမြင်မဖော်လို့တဲ့ကာကံရှင်တဦးက RFA ကိုပြောပါတယ်စစ်တွေမြို့နယ်မှာရိုရင်ဂျာစီးပွားရေးသမားတွေစီကနေ AA ကအခွန်တောင်းတာမျိုးအရင်ကမရှိပေမဲ့အခုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအခွန်တောင်းယူတာတွေရှိလာတယ်လို့ဒေသခံရိုရင်ဂျာတချို့ကပြောကြပါတယ်ဒီကိစ္စနဲ့ပတ်သက်လို့ရခိုင်တပ်တော် AA ကို RFA ကဆက်သွယ်ထားပေမဲ့အကြောင်းမပြန်သေးပါဘူးရှင်ကျွန်မဇမဝဲမှာ American ပြည်သူ Washington DC ကနေစူးစီးတင်ဆက်ခဲ့တာပါရှင်